ဖြစ်စပန်တဲရဲ့ဒီဘက်တချမ်းပေါ့နော်ဒီဘက်တချမ်းကကျွန်တော်ဒီဂိတ်ဆုံးထိရောက်သွားပြီဒီဘက်ဂိတ်ဆုံးထိတော့မဟုတ်ဘူးကွာသူဒီမှာစာရေးထားတယ်နော်ဝင်မဝင်ရဆိုပြီးရေးထားတယ်မှာကြည့်ဒီမှာစာနဲ့နော်ဟဲ့လားမဝင်ရဒီမှာစာပါပါရက်ဒီမှာစာအင်္ဂလိပ်ရထိုင်းရမြန်မာရအဲ့ဒီနေရာတော့ကျွန်တော်စပန်တဲကိုဝင်နေပေါ့နော်အထက်ထဲမှာဘယ်လိုပုံစံမျိုးရှိရကြောင်းတော့ကြည့်ကျွန်တော်လူတွေကတော့အဆင်မပြတ်နေတိုင်းလိုပဲလာနေတာပဲညီနေနာတွေရောဝေးရောဝေးရလာတာများပါတယ်ဒီဘက်ပေါ့နဲ့ဝင်ရမယ်ခါမမရောက်ဘူးနင်းနေပဲကျွန်တော်ဦးနဲ့ဆိုလို့ရှိရင်မင်းနဲ့အစိမ့်လောက်ပဲမောဆိုင်ကယ်နဲ့နင်းနေပဲမင်္ဂါးရီ6တွေကတော့ပေါ်နေတယ်မှာ9ရီ6ပဇွန်နေပင်လေစားစားတွေအများကြီးအစိမ်းတွေလည်းရှိတယ်နော်ဒီမှာဆိုလို့ရှိရင်ဒီမှာပင်လေငရမ်းနေပြင်မှာပဇွန်နေဟိုပင်လေစားစားခယူတယ်မလာကြတာကားတွေနဲ့အများကြီးပဲအများတန်းဒီညမှာလူကအဆင်မပြတ်ရှိနေဒီမှာဒီရေဥစားဆိုလို့တာမြန်မာပြည်သားအဖွဲ့တွေပဲသူတို့အဝေးကနေလာကြတာကားလုံးချင်းကားပြီးတော့ဘာဖြစ်ကျွန်တော်တို့ဒီလိုဒီနေ့ကတော့ဒါဝါဆိုလာပြည့်နေ့ဆိုတော့အလုပ်ပိတ်ရဆိုတော့သူများလာတဲ့သူတွေအများတယ်ပဲဘုံကြောင်သွားတဲ့သူကသွားဒီမှာစပန်တယ်ဒီတရားနီလာတဲ့သူကလာနော်စပန်တယ်ကာကထိုင်းနိုင်ငံကစမူဆာခွန်ခရိုင်နေမှာရှိတာပေါ့နော်စပန်တယ်နော်ဒီဘက်ဟိုဘက်မှာကမ်းမမြင်လမ်းမမြင်ရှိတော့ဘာမှမရှိတော့ဟုတ်လားဒါထိုင်းနိုင်ငံမြေပုံရဲ့ဒီနောက်ဆုံးပေါ့နော်တရားနီရဲ့အရှိပဲမတပုံလာရရသူရရလေးအေးနေပဲဟိုတော်တော်ရှည်တယ်ဗျာရှည်ပဲရှည်ရတဲ့ဒါကရောင်းလှရှည်တယ်ညာမညာဒီဘက်ဝါကောင်းနေတာအရာနေလိုက်အရင်လှတယ်ဗျာအရင်လှတယ်သွားကြည့်ရန်လာတယ်ရန်လာတယ်ဟာတော်လေးရှိရောဓာဏီရတတော်ရှိတာကြည့်တတော်ရှိတယ်တတော်ရှိတယ်ဟိုဆိုင်ကနေတော့တတော်မောင်းယူရမှာဒါဘောမောင်းမယ်ဆိုရှေးရကြရှေးရတော်ရှိတယ်ဘယ်တိရအောင်ဒီเนี่ยซ้องที่ออกตัวไหนมาหมดโอ้ไลน์ไลน์ลงนี่นะจ๊ะยังตายอ่ะเว้าชีเรากู้จริงล่ะตลอดเลยตลอดเลยโอ้เนี่ยได้ต่ายอีกแล้วยังหล่าไปเนี่ยยังหล่าไปကျွန်တော်เนี่ยนี้ๆนี่ပဲมินิ20จ่อแล้วပဲมองอ่ะทีนี้มาทีนี้มายောက်ปูแล้วป่ะยันละเลยยันละเลยทีเนี่ยก็เราไทยနိုင်ငံသမုစာခွန်ခရိုင်ကမှရှိတာပေါ့နော်စပန်တဲစပန်တဲနော်ကျွန်တော်ဖတ်ထိုင်းတော့ဇီကနေသွားမယ်ဆိုလို့ရှိရင်ကျွန်တော်တို့ဘလောက်လဲ15မိနစ်လောက်ကျွန်တော်မောင်းရမယ်နော်ဒါကတော်တော်ရှည်ကြီးပဲဗျာတော်တော်ရှည်တယ်ကျွန်တော်ဆောင်းအောင်သွားနိုင်မှာမထင်ဘူးထင်မယ်ဒီဘက်လည်းတော်တော်ရှည်တယ်ဒီဘက်ဆိုလို့ရှိရင်တော်တော်ကိုရှည်တာရှည်ကြီးပဲဒီဆောင်းအောင်တော့သွားနိုင်မှာမဟုတ်မာပင်လေရတာကိုခံစားရင်းနဲ့ပဲတော်လာတယ်ဗျာရန်လာကြည
ျွန်တော်ပင်လည်းမရောက်တော့ကြာလို့မသိတော်တော်လှတယ်ဒါထိုင်းနိုင်ငံရဲ့ဒီဖို့ဘက်မှာဆိုဘာမှရှိတော့ဘောတော့ဒါကမ်းမမြင်လမ်းမမြင်ဖြစ်သွားကြီးစပန်တယ်ရောက်နေပါတယ်စပန်တယ်ရမ်းလာတယ်ရမ်းလာတယ Gracias.